အားလုံးမင်္ဂလာပါရှင် ဒီ video လေးကတော့ညာဘက်ကြီးပိုက်စားရဲဆိုပြီးခောက်ဆွဲစားခဲ့ရဲ့ video လေးပါရှင် ဒါကတော့အနှစ်ထုတ်လေးပါရှင်အနှစ်ထုတ်နှစ်မျိုးလုံးထည့်ပြီးသွားလို့ရှိရင်မိပိတ်ပါတယ်ရှင်ဖြုတ်ပြီးသွားပြီဆိုလို့ရှိရင်ပကံနဲ့ထည့်ပါမယ်ရှင်ခောက်ဆွဲအားလုံးပကံနဲ့ထည့်နေပါတယ်ရှင်ခောက်ဆွဲအနှစ်နဲ့နယ်လိုက်ပါမယ်ရှင်ခုနကပြုတ်ထားတဲ့မီးဘောလေးထည့်ပါမယ်ရှင်ကြက်ဥပြုတ်ထားတဲ့အနှစ်မကြက်ကြက်ဥလေးထည့်ပါမယ်ရှင်ကြက်ဥကခရီးမီဖြစ်အောင်ထည့်လိုက်တာပါ
In my opinion, I really love this noodle. By adding egg yolk, this become creamier, which is the way I want my noodle to be. I hope you all enjoy.